ကကျွန်တော်တို့ပညာရှိကြီးတယောက်ရှိပါတယ်အဲ့ဒီပညာရှိကြီးကလူတွေရဲ့အခက်အခဲတွေကိုအကူအညီပေးပါတယ်လူတွေမှာရှိတဲ့ပြဿနာတွေကိုဖြေရှင်းပေးပါတယ်တရမှာတော့လူတယောက်ဟာသူ့စီကိုလာပြီးတော့မှပြဿနာတစ်ခုဖြေရှင်းပေးဖို့တောင်းဆိုပါတယ်အဲ့ဒီချိန်မှာတော့ဒီပညာရှိကအဲ့ဒီလူရဲ့ပြဿနာအားလုံးကိုဖြေရှင်းပေးလိုက်ပါတယ်တခါတည်းဖြေရှင်းပေးလိုက်ပါတယ်အဲ့ဒီချိန်မှာဒီလူကပညာရှိကြီးကိုအရန်ကျေးဇူးတင်တဲ့အတွက်သူ့ရဲ့စိတ်တကောင်ကိုပညာရှိကိုကတော့လိုက်ပါတယ်ပညာရှိကိုပေးလိုက်ပါတယ်အဲ့ဒီချိန်မှာတော့ပညာရှိဟာသူ့ရဲ့စိတ်ကိုထမ်းပြတော့မှအိမ်ကိုပြန်လာခဲ့ပါတယ်။သူစိတ်ကိုထမ်းပြတော့အိမ်ကိုပြန်လာတာကိုလူစို၃ယောက်ကမြင်လိုက်ပါတယ်။မြင်ပြီးတော့မှဒီပညာရှိကြီးတဲ့ကစိတ်ကိုငါတို့ရအောင်ယူမယ်။ငါတို့ရအောင်စူးစမ်းမယ်ဆိုပြီးတော့စူးစမ်းကြပါတယ်။စူးစမ်းပြီးတော့မှဆုံးဖြတ်ချက်တစ်ခုချလိုက်ပါတယ်။အဲ့ဒီဆုံးဖြတ်ချက်အတိုင်းသူတို့ဟာစတင်ပြီးတော့လှုပ်ဆောင်มาတော့တယ်။ပထမလူစိုးတစ်ယောက်ကပညာရှိကြီးကိုဝင်ပြီးတော့မေးလိုက်ပါတယ်။ပညာရှိကြီးခမရဟာပညာရှိတယောက်ဖြစ်ရသားနဲ့ဘာကြောင့်မလို့ခွေးတကောင်ကိုပခုံးပေါ်မှာထမ်းပြီးတော့ရှောက်သွားနေတာလဲလို့ပြောလိုက်ပါတယ်ဒီချိန်မှာပညာရှိကြီးကပြန်စဉ်းစားပြီးတော့မှမင်းဘာလဲပြောတာလဲငါရဲ့ပခုံးပေါ်မှာထမ်းထားတာဟာခွေးတကောင်မဟုတ်ဘူးစိတ်တကောင်ကမင်းတေချာမှတ်ထားလို့ပြောလိုက်ပါတယ်အဲ့လိုနဲ့ပညာရှိဟာလမ်းလျှောက်လာခဲ့ပါတယ်နောက်တနေရာရောက်တဲ့အခါမှာတော့လူစိုးတယောက်ကသူ့ကိုမင်းကိုတစ်ခုမေးလိုက်ပါတယ်ပညာရှိကြီးခမရဟာဘာကြောင့်မလို့ကိုယ့်ရဲ့ပခုံးပေါ်မှာတည်နေတဲ့နွားတွေဒီတကောင်ကိုဘာလို့ထမ်းလာတာလဲလို့မေးလိုက်ပါတယ်။ဒီချိန်မှာလည်းပညာရှိကြီးဟာလူစိုးကိုပြန်ပြီးပြောလိုက်ပါတယ်။မင်းယူနေလားငါရဲ့ပခုံးပေါ်ကစိတ်တကောင်ကဘယ်ကတည်နေတဲ့နွားလေးဖြစ်ရမှာလဲ။မင်းသေချာကြည့်စမ်းပါလို့ပြောလိုက်ပါတယ်။ထပ်ပြောသူဟာလမ်းလျှောက်လာခဲ့ပါတယ်။နောက်ထပ်တနေရာရောက်တဲ့အခါမှာတော့လူစိုးတယောက်ကထပ်ပြောမိကုန်းတစ်ခုမေးပါတယ်။အဲ့ဒီမိကုန်းကဘာလဲဆိုတော့ပညာရှိကြီးခမရဘာကြောင့်မလို့မြီးတကောင်ကိုပခုံးပေါ်မှာတင်ပြီးတော့ရှောက်သွားနေတာလဲလို့ထပ်ပြတော့မေးပါတယ်ဒီအချိန်မှာတော့ပညာရှိကြီးစဉ်းစားသွားတာကလူ၃ယောက်စလုံးဟာငါ့ရဲ့ပခုံးပေါ်မှာထမ်းလာတဲ့စိတ်တကောင်ကိုစိတ်တကောင်လို့မမြင်ဘူးအဲ့ဒီတော့တေးကြတာတခုဟာဒါဟာစိတ်တကောင်မဖြစ်နိုင်ဘူးဒါဟာအယောင်ဆောင်ထားတဲ့တစေတကောင်ပဲဖြစ်လိမ့်မယ်ဆိုပြီးတော့ပညာရှိကြီးဟာစိတ်ကိုချပြတော့ထွက်ပြေးပါတော့တယ်ဒီကြောင်းရတဲ့ကနေပြီးတော့ဒီဗီဒီယိုကြည့်နေတဲ့ကျွန်တော်ရဲ့လူငယ်ကိုဘာပြောချင်တာလဲဆိုတော့ကျွန်တော်တို့မှာစစ်မှန်တဲ့ယုံကြည်ချက်ရှိတယ်။အဲ့ဒီစစ်မှန်တဲ့ယုံကြည်ချက်ကိုတခြားသူတွေကဝေဝါးလာအောင်စကားတွေပြောတာတွေရှိတယ်။မေးခွန်းတွေမေးတာတွေရှိတယ်။အဲ့တော့ကိုကသူတို့ရဲ့စကားတွေသူတို့ရဲ့မေးခွန်းတွေကိုယုံကြည်လိုက်တယ်ဆိုလို့ရှိရင်ကိုယ့်ရဲ့ယုံကြည်ချက်တွေကိုကိုကပို့ပြီးတော့ဝေဝါးစီပါတယ်။အဲ့ဒီယုံကြည်ချက်ကိုစွန့်ပစ်လိုက်ဖို့ပို့ပြီးတော့မှနှိစက်ပါတယ်။အဲ့တော့တခြားသူတွေကကိုယ့်ရဲ့စစ်မှန်တဲ့ယုံကြည်ချက်ကိုဘလို့ပဲဝေဝါးအောင်လုပ်လို့ဘလို့ပဲစွန့်ပစ်အောင်လုပ်လို့ကိုယ့်ရဲ့ယုံကြည်ချက်ဟာစစ်မှန်တယ်ဆိုလို့ရှိရင်လုံးဝမစွန့်လွတ်ပါနဲ့အဲ့ဒီယုံကြည်ချက်အတိုင်းဆက်သွားပါအဲ့ဒီယုံကြည်ချက်အတိုင်းဘဝအတွက်တိုက်ပွဲဝင်ပါဒီဗီဒီယိုတွေကနေပြီးတော့လူမြတ်တို့ကအကျိုးတစုံတရာရလိမ့်မယ်လို့ထင်ပါတယ်ကျွန်တော်ကတော့ကိုညံလေးအောင်ပါခင်ဗျာ